တွေ့ဖန်တီးပေကျွန်တော်တို့အားလုံးရဲ့အောင်မြင်မှု We are one We are Myanmar platform ဒီပေါ့เนาะပညာရေးစနစ်ပြင်ပြောင်းလဲဖို့ကဖုန်းခုနကတော့ဖြည့်သွားတဲ့ထဲမှာတော့ပါပါတယ်။ဘာကြောင့်မလို့အရေးကြီးလဲနဲ့ပြီးတော့ပညာရေးရယ်ပေါ့เนาะအရေးပါပုံလေးကိုဖုန်းဖုန်းပြပြပေးပါအောင်ဖေဟာ။ပညာမတတ်လို့ရှိရင်တတ်တယ်ဆိုတာလဲ critical thinking ပါတယ်ပညာပေါ့အလုပ်တွေကြက်ထားတာမဟုတ်ဘူးပေါ့။ပညာမတတ်လို့ရှိရင်မစဉ်းစားတတ်ဘူး။မစဉ်းစားတတ်တဲ့အတွက်ဟိုလူကစီယုံလဲပါတယ်ဒီလူကစီယုံကောင်းတဲ့လူပြောကောင်းတဲ့လူနောက်ပါသွားတယ်။ကိုယ့်ဘာသာကိုစဉ်းစားပြီးဆုံးဖြတ်တာမပါဘူးပေါ့။အဲ့ဒီဟာတန်းပြေမှာအရေးကြီးဆုံးအချက်ဖြစ်တယ်။ဥစဉ်ကတော့စိတ်ထက်မှာယူဆထားတာရှိတယ်။အဲဒီကနေ့တန်းပြေဟာဒီကနေ့အထိငြင်းညံ့မှုမရှိဘူးပေါ့နော်။အဲဟိုလူကတမျိုးဒီလူကတမျိုးနဲ့ဒါလက်နက်ကင်ကြီးလည်းအဖွဲလေးလည်းအများကြီးရှိနေ။ဒါနှစ်ပေါင်းမြောင်များစွာပညာရေးရဲ့မကောင်းမှုကြောင့်ပညာရေးစနစ်ရဲ့မကောင်းမှုကြောင့်ဥပမာ1945ခုနှစ်ကတည်းကအင်္ဂလန်ကသူတို့ပညာရေးစနစ်မကောင်းမှုဆိုပြီးပြင်လိုက်ပြီ။ဗမာဒီကနေ့ဒီအဲ့ဒီပညာရေးစနစ်ကိုအဲတိမ့်ပတ်ထားတော့မယ်အဲ့ဒီမှာမှားနေတယ်အမှားကြီးအဲ့တော့ပညာရေးကောင်းဖို့ဒီအရေးကြီးဆုံးအချက်ဖြစ်တယ်ဒါကြောင့်ဥစဉ်ကပညာရေးကောင်းအောင်လို့ပညာရေးကောင်းဖို့လိုအပ်တယ်ဘာကြောင့်ကောင်းဖို့လိုအပ်လဲပညာရေးမကောင်းရင်ဘာမှလုပ်လို့ကိုမကောင်းဘူးဉာဏ်ဉာဏ်ရေးလည်းမရနိုင်ဘူးစီးပွားရေးလည်းမကောင်းနိုင်ဘူးနောက်အသိပညာလည်းဖွံ့ဖြိုးမှုတွေလည်းမဖြစ်ဘူးတိုင်းပြည်ဖွံ့ဖြိုးမှုတွေလည်းမဖြစ်နိုင်ဘူးအဲ့တော့သူများပြောတာတွေယုံပြီးတော့ကမောကမတွေဖြစ်ပြီးတော့ငြိမ်သက်ငြိမ်းချမ်းမှုလည်းတိုင်းပြည်မှာရှိနေမှာမို့ဒါကြောင့်ပညာရေးအရေးကြီးတယ်လို့ပြောတာပါဖုန်းဖုန်းအနေနဲ့ဒီ NNE ရမှာလဲပေါ့နော်။ဘာကြောင့်ပါဝင်ဖြစ်ပုံလေးလဲပြပြပေးပါအောင်ခင်ဗျာ။ဟောအဲ့ဒီအကြောင်း NNE ရမှာပါတဲ့အကြောင်းလေးကအဲ့တော့ဒေါက်တာသိန်းလွင်ကချင်းမိုင်မှာသူစာသင်နေတယ်ပေါ့နော်။စာသင်နေတယ်ပြန်လာတဲ့ခါကျတော့နည်းနည်းကြားသိရတယ်။သိရတဲ့ခါကျဟာဒီစနစ်ကောင်းတယ်တော့ reading and writing for critical thinking အဲသူအဲ့ဒီစနစ်ကလေးကြည့်တယ်အဲ့ဒီသူစာအုပ်တွေလည်းဖတ်ကြည့်တယ်။ဖတ်ကြည့်တဲ့ခါကျသူကအဓိကအဲ့တုန်းကခေါ်တာနေဆက်ကကလေးတွေအတိုင်းရင်းသားတွေခေါ်တာအဲ့ဒါနဲ့ဦးစင်းကတဖွဲ့ရလိုက်တော့လွတ်လိုက်တယ်တော်တော်လေးကြိုက်တယ်သဘောကျတယ်အဲသဘောကျတော့ဦးစင်းတော့သူနဲ့ဖုံးရအောင်ဆက်ပြီးတော့ဖုံးချိတ်ပြီးတော့ပြည်တွင်းကခေါ်ပေးပါလို့ဘာတို့လွယ်လဲဆိုတော့လို့ဆရာကနေဆက်တွေနဲ့ဒီတိုင်းရင်းသားတွေပဲခေါ်နေတာဖြစ်တဲ့အတွက်လို့တကယ်ရတော့လို့တိုင်းရင်းသားတွေကတော်တော်များများရကြပါတယ်လို့တိုင်းပြည်ရဲ့အလဲကောင်ဖြစ်တဲ့ဗမာတွေလို့ပြောရင်လည်းပြောလို့ရတယ်လို့ဘာမှမရဘူးလို့အခေါင်းဖြစ်နေတယ်လို့ဆရာအဲ့ဒါလုတ်ပေးပါဆိုတော့ तू ကနောက်ဒီကြောင့်အတုပ်လဲခေါ်ပါတယ်ဒီမှာအစိ30မကပါဘူး560လောက်90လောက်ရှိမှခေါ်တယ်ပေါ့နော်နောက်ဒီဘက်ကလည်းလှမ်းခေါ်တော့ဒီမှာလည်းလာပြီးတော့အဲ RBC School ထည့်တင်လို့ပါလို့ဆိုတော့သူရှီကဆင်းလာတာပေါ့နော်ဒီမှာတင်တိုင်းနေဆက်ပေးတယ်ပေါ့အဲ့လိုနဲ့ဒီနီးပညာအားဖြင့်ဆက်ဆက်တယ်သူနဲ့လည်းနောက်ဒီရောက်လာတော့တွေ့ရတယ်စကားတွေပြောမှုတယ်ပညာရေးခိုင်မြဲခြင်းရခိုင်လုံးအများစုတူညီတယ်ပေါ့နော်အဲအကြောင်းမလို့သူနဲ့ပါဝင်မှုရှိတာပါဟုတ်ဖုန်းဒီ2019ပေါ့နော်ပြည်သူ့ကောင်ရေးစုရခဲ့တဲ့အကြောင်းလေးလည်းပြောပြပေးပါအောင်ခင်ဗျာဩအဲ2019သူတို့ပေးတာနော်ပြည်သူ့ကောင်ကြီးဆက်အဲဦးစင်းရဲ့လှုပ်ဆောင်မှုတွေကိုသူတို့လာပြီးကြည့်ကြတာပေါ့နော် International မှာလည်းပါနေတယ်ဦးစင်းရဲ့ပြောင်းလဲမှုအဓိကကတော့ဒီကလေးတွေကိုပြောင်းလဲသင်တဲ့ဟာနံပါတ်1ပေါ့ခုနက critical thinking နဲ့သင်တယ်ရိုးရာအတိုင်းမသွားဘူးအဲ့ဒီသင်တဲ့ဟာတွေရယ်နောက်ပြီးတော့ကြောင်းကြီးတိုးတက်ဖွံ့ဖြိုးလာမှုရယ်အဲ့ဒီဟာတွေကြည့်ပြီးတော့သူတို့ပေးတယ်လို့ထင်တာပါပဲဟုတ်ဒီစုကပေါ့နော်ဖုံးဖုံးအတွက်ပေါ့ဒီအခုလက်ရှိလုပ်နေတဲ့အလုပ်မှာဘယ်လောက်ထိဟိုအကျိုးသက်ရောက်မှုရှိလဲပြပေးပါအောင်။ဩစုပေးလိုက်တဲ့အတွက်ဒီဦးစင်းကိုတန်ရဲ့ခန်းစားမှုဆိုတာအထက်အများနေပြီးတော့ဒီเจ้าအပေါ်မှာနားလည်လာတယ်ပေါ့နော်။နားလည်လာတဲ့အတွက်ဒီเจ้าမှာစိတ်ဝင်စားလာတဲ့အတွက်လာလေ့လာတဲ့လူတွေရှိလာ။လာလေ့လာတဲ့လူတွေရှိလာတော့သင်ကြားနဲ့စနစ်ကိုသိသွား။သိသွားတဲ့အတွက်ဒါအသိဂျေစုရှိသွားတယ်ပေါ့နော်။ဟုတ်ပြီ။ဖုန်းဒီဖုန်းဆက်ပြီးတော့มาပေါ့เนาะပြန်ပြီးတော့ဒီထောင်ခဲ့တဲ့ဖောင်တော်ဥပကအကြောင်းရဲ့အနေထားအခြေအနေနဲ့ပေါ့เนาะခုဒီနေ့အခြေအနေနဲ့မှာဖုန်းပြန်ပြီးတော့มาပြန်ကြည့်လိုက်တဲ့အခါပေါ့เนาะဖုန်းဘလိုမျိုးပီတိမျိုးရလဲကိုဖြစ်ရှင်နဲ့ပေါ့เนาะအိမ်မက်တွေရောတကယ်ဖြစ်လာဝင်ရပြီလားလဲတစ်ချက်ပြပြပြပါအောင်ဖေဟာဟိုအများကြီးရခဲ့ပါတယ်အများကြီးအောင်မြင်တယ်ပေါ့စခဲ့ဆုံးကပညာသင်ခြင်းနဲ့သင်ပေးခြင်းနဲ့စိတ်တစ်ခုပဲရှိတယ်နောက်တစ်ခုကခုနကခရစ်စတန်ဘုန်းကြီးတွေလှုပ်သွားတဲ့ဟာကိုကြည့်ပြီးတော့အားကြခဲ့တယ်เนาะအကြရတဲ့စိတ်တခုဖြစ်တယ်ပညာရေးကိုလုံးမယ်လို့လုပ်ခဲ့တာဒီတကယ်ကြတော့ပညာရေးကြောင့်အဟုတ်မသိခဲ့ဘူးเนาะဟိုခေပညာကိုသင်ဖို့ပဲသင်ပေးဖို့ပဲသင်ဖို့ပဲထူထောင်ဖို့ပဲသိခဲ့တယ်ကြကြနာနာမသိဘူးပေါ့အခုကြတော့ပညာရေးလောကကြီးတွေဝင်ပြီးကြည့်တဲ့အခါကျတော့ကိုယ်ကိုယ်တိုင်လည်းပြောင်းလဲလာကိုယ်ကိုယ်တိုင်လည်းတော်တော်ကိုပြောင်းလဲသွားတယ်ပေါ့เนาะအဲ့တော့ပိုးပို့ပိုးပို့သိလေပိုးပို့ပိုးပို့လုပ်ချင်လေပေါ့ဥမာဦးစင်းတို့ငငယ်တုန်းက
Jauh na tong kuse ne tong ni sa pue noa, ungenge ya, ale jin shi kere kuse ya tomari ya jai kere mono, kule jai la kere, eno jin jin tin tin ne sa ri pachen ne pinya yi jong lung ne, ta ti pe mi shi ba la so ro ti la, na sa lan ji re ka jere po ta lu do ta, ma ka mu lu biore no, do ta pi ma re lu biore, pa lu nga lu do ta ne jai ni ra le, ta bi ru ma. Pura wini de male, pahara de kabosura, maya urule tamatare, binyare, maruda, mani de yaisu, totogu, kogu, bien laide, siasa mari ule, bien laide, edo, dipinya ilung and you go, eh, lola, go dwelle, pobido, binya jambu di de, dipi dwelle, juicy melo tene, kalide dwelle, juicy de, or that's a neatorom yam yama, toro pico yaiwa, edo bidi, bupitavano, dame, hoshi venga, drew, critical thinking, they Bare yari mode to anyone that mood, a cool critical thing in Bare, Binya, Dinja is in the Golobiare, Bobby Ginatavano. Tipono Jambono, Pompina Latine, Jano Janari, but Pompon in Nebono, Amakan Sabina and I, or Pamia Pim Lepo. There, Zinjama, idea city, Gosetum Sarea, Babiole, so the Zagabo, Walile, Salile, Tomato Yichitala, Silamdi. Pre thought, Ludaya, Lulaswa. ด้วยขอได้ด้วยกูด้วยขอมิมี่ด้วยขอได้อคาวเตอร์พอจิไอ้นี่โหลพอจิได้คํามาไรท์ဆိုတော့သူ့ခွင့်ရသူ့ကိုခွင့်ရှိတယ်သူ့ခွင့်လည်းမထိခိုက်ဘူးကိုယ်ခွင့်လည်းမထိပါဘူးလုပ်လို့ရတယ်သူ့ခွင့်ရကိုယ်ခွင့်ရထိခိုက်မယ်ဆိုလုပ်လို့မရဘူးဒါဥစဉ်ကြောင့်ပေါ်လစီပေါ့နော်ဒီပေါ်လစီတိုင်းသွားတယ်ဘာအမှခံချက်ပေးနိုင်တယ်လဲဆိုတော့ဥစဉ်ကမကြမကြပြောတယ်ငါကြောင့်မှလို့အင်မတန်ကောင်းမွန်
ဒီကုတာမယ်ရေကူးလို့ရတယ်အရာယောဂျေစုရမယ်လို့စိတ်မကူလို့ရှင်တော့မင်းတို့ဘာမှမရဘူးလို့ငါအမတ်ခန္ဓာသည်ငါဘက်ကအကောင်းဆုံးလုပ်ပေးတဲ့ရေကန်ကြီးလုပ်ပေးတာကိုအမတ်ခန္ဓာလေလို့မင်းတို့ဘာကြီးဖြစ်ရမယ်ဆိုတဲ့အရာတော့အမတ်ခန္ဓာမရှိဘူးလို့ပြောဖို့ဘာလဲဒီခု ဖုန်းလုတ်ခဲ့တဲ့ဟာတွေဆိုလဲအများကြီးပေါ့မူလနဲ့ခုတက်ကတူအစင်တီအဲ့တော့ဖုန်းနောက်ထပ်ရောဘာတွေများဆက်လုပ်ဖို့ရှိသေးလဲပေါ့ပြီးတော့နောက်တစ်ခုကဖုန်းအနေနဲ့ဒီဖုန်းရဲ့ပညာအမွေဘောเนาะနောက်ထပ်မျိုးဆက်သစ်တွေရောဖုန်းဘလိုမျိုးလက်ဆင့်ကမ်းသွားဖို့ရှိလဲလဲပြောပြပါဦးခင်ဗျာဟုတ်ဟိုဘလိုကောမန်လဲမျိုးဆက်သစ်ပေါ့ခုအစင်းနေရှိလာတယ်ပေါ့နိုင်ငံခြားမှာ
ဒီလိုပဲဥစဉ်ငကိုရဲကဒါလေးကိုစဉ်းစားလိုက်တယ်စလို့တော့ရှင်းစင်တော့ရှင်းစင်ကိုဒီရောက်တော့ပထမဖုန်ကြီးစာသင်ပေးတယ်သင်ပေးရင်လည်းလုံးဝပဲလော်ဂီကိုသင်ပေးလိုက်တယ်အင်းလို့ငါတို့လော်ဂီသင်ပေးတဲ့အတွက်ရမ်းဆိုတာဖြစ်မလားနိုင်မှုနဲ့တူတယ်ငါတို့ရဲ့ဂျင်နရေးရှင်းပေါ့နောက်မျိုးဆက်သက်ရှင်းပြမလားနိုင်မှုနဲ့တူတယ်လို့ဒီလိုပဲရိုးရိုးသားသားစဉ်းစားခဲ့တယ်ပေါ့ဒါမ
tin tin ne se ra ong twa ja de se ra ong bi tak du ri pi ja de a we tin ne tin ja de pi ja de so le ka ja do u sin chang ma pi ka de ne ka yan tan ga su su paw 150 chu shi a lo minute ka shi ka de ho ba ni de le de law de be shi ka de a lo a ri the ma yan le ta ya chaw hun chin law shi a ri the ma logi yo logo dra wo tin ni de yan le 80 law shi yan o ko yin o เออตีนนี่ได้ด้วยอุเซนโนเนี่ยคุณน่ะก็ပြောတယ်မျိုးဆက်သစ်ဆိုတဲ့အထက်မှာဟိုလော့ဂီပညာတအောင်တယ်လည်းမဖြစ်ဘူးလော့ဂုတ္တရာပညာတအောင်တယ်လည်းမဖြစ်ဘူးဒီကြောင်းဟာဥเซนမကြမကြဥเซนတပည့်တွေဟိုစာသင်တဲ့အခါမှာပြောပါတယ်ငါတို့တက်ကတူကဘီအက်စီဘွဲ့ရကြတယ်နော်လို့ငါတို့လို့ဘီအက်စီဘွဲ့ရတယ်လူတွေအများကြီးပါလို့ငါတို့ဒီကြောင်းကြီးများမျိုးများစေကူးပြီးတော့လုပ်နေတယ်လို့ဘယ်လောက်ရှိတယ်လ
ဒီပညာတွေနောက်ကပဲ့နေတူတယ်ကားဆိုရင်တော့စတီးဟိုင်းနေတူတယ်နော်အဲ့တော့ပဲ့ရင်းနေတူတဲ့အတွက်ဒီပဲ့ဒင်းကိုကောင်းကောင်းထိန်းနိုင်တဲ့အတွက်လောကဓာတ်ရှိပါကောင်းတာတွေဆိုတာတွေအကုန်လုံးဖြစ်တယ်ဒီမှာဒီထဲမှာကိုကိုကမအောင်ထိန်းနိုင်တဲ့လောကုဓရာအသိတင်ညာရတယ်တော့ငါတို့ဒါကြီးလုံနိုင်တာအဲ့တော့မင်းတို့လေလောကုဓရာအသိတင်ညာရဖို့လိုတယ်ပေါ့နော်ဥစဉ်ဟိုဘက်ကစာသင်တယ်ဟို
ကပဲ့ဒိန်းမို့နော်ပဲ့ဒိန်းရအောင်လို့အခုဥစဉ်နေကိုရင်နေကိုရင်နေဥစဉ်နေတော့မဟုတ်ဘူး
ဆရာမလေးတောင်ပါသေးတယ်အခုဆိုဆရာမလေးအဲ၃ယောက်လောက်နေကိုရင်ကိုရင်တပါဦးဇင်တပါအင်းအင်တာနက်ရှင်နယ်ဗုဒ္ဓဆူနီဗာစီတီဆိုတဲ့ထိုင်ရတက္ကသိုလ်စကောလာရှစ်ရကြတယ်၆ယောက်ရတယ်ဒီကြောင့်အဲ့လိုငွေထုတ်တာပေါ့နော်သီရိလင်္ကာမှာသူကပို့လိုက်တယ်ဘွဲရပြီးတယ်ဘွဲရပြီးတဲ့အခါမှာသူတို့ဗုဒ္ဓစတဒီကိုလေးလာတယ်ဒီမှာရိုးရိုးဘွဲရတယ်ဗုဒ္ဓစတဒီမာစတာဒီဂရီနဲ့သူ
ဒီတိုင်းမှာဒီမှာအကြောင်းမှာရှင်းနေကြတဲ့ပုံကိုတွေကဗုဒ္ဓတက္ကသိုလ်တက်ထားရရှိတယ်နောက်ပြီးတော့ဓမ္မစရိယဘီဘီမှာဒီအကြောင်းကိုအင်္ဂလိပ်စာလာတင်တာလဲခုနှစ်ပါးလားခုနှစ်ယောက်လောက်ရှိတယ်ပေါ့အဲ့ဒီလို ခင်ဗျာပညာဦးလည်းသိရမယ်ပဲ့တဲ့ဦးလည်းသိရမယ်ဖြစ်တဲ့အတွက်အဲ့ဒီမျိုးဆက်သစ်တွေဦးစင်းကကြာကြာနာနာစနစ်တကျဒါကဘာလိဌာနဖွင့်တာအဲ့ဒီရွယ်ချက်ပါပါတယ်အဲ့ဒါလုံးနေပါတယ်စဉ်းစားစဉ်းစားနိုင်စွမ်းရှိတဲ့ပညာရေးစနစ်ကိုအမြန်ပြည့်ပြင်ပြောင်းလဲဖို့လိုတယ်လို့ခံယူထားတယ်ဆရာတော်ဦးနာရကကတော့သူ့ရဲ့အိမ်မက်တွေကတစ်ခုဖြစ်တဲ့ဖောင်တော်ဦးနိုင်ငံတကာအဆင